ကျွန်တော်တို့ရဲ့ဖခင်ယေဟောဝါသူ့လက်ကနေကယ်တင်ပေးပါဒါမှကိုတော်တပါးတည်းသာဖခင်ဖြစ်မှန်ကမ္ဘာနိုင်ငံအားလုံးသိကြပါလိမ့်မယ်အိုးယေဟောဝါဂေါလိယတ်ကိုတိုက်ဖို့ဒါဝိဒ်သွားတော့ကမင်းတို့ထက်နည်းနည်းလောက်ပဲအသက်ကြီးမယ်အဲ့ဒီလူထွားကြီးကိုတိုက်ဖို့သွားတာစဉ်းစားကြည့်အဲ့ဒီလူဘလောက်ထွားလဲဘုရင်ဟေစကိ तू ကဒီလောက်ရှိတယ်ပခုံးကဒီလောက်ကျယ်တယ်ဓာတ်ကတိတ်ထက်ပြီးဒီလောက်ရှိတယ်ဒါဝိဒ်ကြောက်နေမှာပဲနည်းနည်းပေါ့ရှောလုကို तू ဘာပြောလဲမှတ်မိလားဝုန်းဝန်းနဲ့ချင်းသိတ်ကိုကျွန်တော်တတ်ခဲ့တယ်ဂေါလိယတ်ကိုတတ်ဖို့ယေဟောဝါကူညီမှာပါလို့ပြောတယ်နောက်ထပ်ကောကျွန်တော်သိတယ်ဒါဝိဒ်ကကြောက်ခဲငါးလုံးကိုအိတ်ထဲထည့်ပြီးခမားစီယေဟောဝါနာမည်နဲ့လာပြီလို့ပြောတယ်ပြီးတော့ကြောက်ခဲတစ်လုံးကိုထုတ်ပြီးအားကုန်လွှဲပစ်လိုက်တဲ့အခါဂေါလိယတ်နဖူးမှန်ပြီးတည်သွားတယ်အဲ့ဒီနောက်သူ့ကိုခေါင်းဖြတ်လိုက်တယ်ဒါဝိဒ်လိုတတိရှိချင်လိုက်တာမင်းတို့သာယေဟောဝါကိုယုံကြည်ကိုးစားရင်သူ့လိုဖြစ်နိုင်တာပေါ့ဒုဘန်းမှာသာယေဟောဝါရှိရင်ဘာမဆိုဖြစ်နိုင်တယ်မင်းကြီးကြည့်ပါဦးအဲ့ဒါဘာလဲဟိုနားကပန်းညံထဲမှာတွေးခဲ့တာသူမပြတ်နိုင်ဘူးသူ့ကိုဘာလုပ်ရမလဲဂျိုးငယ်လေးပဲအတိုက်ထဲကပြုတ်ကျတာဖြစ်ရမယ်သူ့ကိုနူးနူးထွေးထွေးထားပါပြီးတော့ဂတိတစ်ခုပေးမင်းကြီးခဏလောက်ဘာများလဲရစီလားခုဝဲရှမာရိပြည်ကလူတယောက်ရောက်လာတယ်ထင်းတဲ့အတိုင်းပဲလားသူ့ကိုအခန်းထဲခေါ်သွားပြီးအတိုင်းမြင့်ခန်းတွေကိုစုလိုက်ဟေရှာယကိုလည်းတိတ်တိတ်လေးခေါ်ထားလူတွေကိုမကြောက်စေချင်ဘူးဘယ်ဟေစကီတမိပါဂတိပေးရမှာလေဟုတ်သားပဲဒါအရေးကြီးတယ်ငှက်ကိုလောင်ရင်လည်းမလောင်ထားပါဘူးလို့ဂတိပေးရမယ်သူပြန်သွားနိုင်တာနဲ့လွတ်ပေးရမယ်ဂတိပေးပါဒီကောင်းပြီသူသွားတော့မယ်တတာအိုးကျွန်တော်တခင်မင်းကြီးထားပါငါမင်းကြီးကိုပါသူကယာဇေလစစ်သားသူတို့ကအေလျာကိန်ရှေဗနသူကဟေရှာယမင်းနာမည်ကယောလာပါမင်းကြီးယောလာရှမာရိမှာဘာတွေဖြစ်နေလဲအစီးရီးယားတွေကမြို့ရိုးဖြိုပစ်ကြတယ်သူတို့ကလက်တွေခေါင်းတွေကိုဖြတ်ပစ်တယ်
မြို့ရဲကခေါင်းဆောင်တွေကိုရွေးပြီးအရှင်လက်လက်အရေကုန်ခွာကြတယ် မင်းကဘလို့လွတ်လာလဲ ကျွန်တော်ကစီးရီးယားစစ်သားရောက်ဆောင်ပြီးထွက်ပြေးလာတာ လွတ်တဲ့သူတွေရော သူတို့ကြည့်ဖို့အချိန်တော့မရလိုက်ဘူးအစီးရီးယားတွေကလူတွေကိုစုပြီးတုံ့မှန်အဖြစ်ခေါ်သွားမယ်လို့ကျွန်တော်ထင်တယ်လက်တွေကိုတရေကြိုးတွေနဲ့တုံနေကြတယ်ကျွန်တော်စနေချစ်စနေကျွန်တော်သားရနဲ့သမီးလေး မင်းကြီးနောက်ပိုင်းကနေတချို့ထပ်ရောက်လာတယ် ဘယ်နေရောက်လဲ 100 ကျော်လောက်ရှိမယ် မင်းအတွက်စိတ်မကောင်းပါဘူးကွာအေလီယာကသူ့ကိုဂယူးဆိုင်လိုက်ပါစားဖို့နဲ့နားဖို့စီစဉ်ပေးပါတခြားသူတွေကိုလည်းဂယူးဆိုင်ပေးပါ ဟုတ်ကဲ့ပါမင်း ကျေး ကြီး ဇူးတင်ပါတယ်ကျေးဇူးတင်ပါတယ် ရှမာရိကိုအစီးရီးယားတွေဝိုင်းထားတာ3နှစ်ရှိပြီအဲ့ဒီမြို့ရိုးတွေနောက်မှာပေါ့ ရှမာရိမှာဖြစ်တယ်လို့ဒီမှာလည်းဖြစ်နိုင်တယ်ဒီလိုဖြစ်ဖို့ယေဟောဝါဘာကြောင့်ခွင့်ပြုရတာလဲဘာကြောင့်လဲဆိုတော့ရှမာရိကအစီးရီးယားနဲ့မဟာမိတ်ဖြစ်လိုက်ပြီးငါတို့လိုပဲနှစ်တိုင်းအခုမဆက်တော့လို့ပေါ့ သူတို့ဒီလိုဖြစ်တာယေဟောဝါကိုပြစ်မှားကြလို့ပဲ ဘယင်ပြောတာမှန်တယ်။အောမရိလက်ထက်ကစပြီးမှားတဲ့ဘုရားတွေကိုသူတို့ဝုပြုခဲ့တာ။မြောင်မြောင်တင်းတင်းရုပ်ထုကိုးကွယ်ကြတယ်။ဒီစိုးကျိုးတွေကြုံရမယ်လို့ယေဟောဝါကြိုပြောပြီးသားပဲ။ဒါပေမဲ့နားမထောင်ခဲ့ကြဘူး သူတို့ကိုယေဟောဝါအပြစ်ပေးတာလို့ဆိုလိုတာလား ။ယေဟောဝါကသာတစ္ဆာရှိရင်ဒီလိုဖြစ်မှာမဟုတ်ဘူးလို့ပြောချင်တာပါ ရှမာရိတွေလိုငါတို့ဖြစ်မှာမဟုတ်ဘူးအစီးရီးယားတွေနဲ့အဆက်ဖြတ်လိုက်တာမှန်တယ် ။ငါတို့ကိုးစားတာယေဟောဝါပဲ ယေဟောဝါကိုပဲကူးစားရမှာပေါ့ကိုတို့ကိုပဲကူးစားမှာပါဒါပေမဲ့အကျိုးဆက်အနေနဲ့အစီးရီးယားတွေလာတိုက်မှာပဲဒါကြောင့်ကျွန်တော်တို့ဘက်ကပညာရှိရှိတေချာစီစဉ်ထားရမယ်အမျှော်မြင်ရှိသူကအန်ဒီယေကိုကြိုမြင်ပြီးပုံနေတတ်တယ်လို့ရှောလမုန်ပြောတယ်မဟုတ်လားအီဂျစ်ကိုသွားမေးကြည့်ရင်ကော မမေးနဲ့ ။သမိုင်းကြောင်းကိုသတိရပါရှေဗန။အာသကစီးရီးယားကိုအားကိုးတယ်။ယောရှဖက်ကအာဟတ်နဲ့ပူးပေါင်းတယ်။နှစ်ယောက်လုံးကိုယေဟောဝါအပြစ်တင်ခဲ့တယ် ငါတို့ဒီကလောက်ရမှာကရှမာရိပြည်ကဒုက္ခသည်တွေကိုဂယူးဆိုင်ပေးဖို့ပဲဘာလို့ပေးရမလဲတွားကြည့်အောင် အရှင်မင်းကြီးဘီရင်အာစာရင်ပို့လိုက်တဲ့စက်ကြီးကိုချင်းမြန်တော်တွေယူလာတယ်။နွား1000တိုး9000ကလအုပ်2000မြင်း1000ဓာတ်ထုတွင်းထွက်တန်အပြည့်တင်ထားတဲ့နွားလဲ300 300နွားလဲ300ဟုတ်လားငါတို့တောင်းထားတာ900 ဘီရင်ကဒီကိစ္စမှာသူ့ကိုခွင့်လွတ်ဖို့တနာခံလိုက်တယ်။နောက်ကြတဲ့အတွက်လေတောင်းမှလိုက်ပါ တောင်းပန်ဖို့မလိုပါဘူးငါကတန်ပဲလိုတာတန်မရှိရင်စစ်တပ်ကိုလက်နဲ့မပေးနိုင်ဘူးစစ်တပ်မရှိရင်လေတွေမှာအလုတ်လုပ်ဖို့ကျွန်တွေကိုမစုနိုင်ဘူးသူကစိတ်ရှည်ပြေးဖို့ငါ့ကိုတောင်းပန်နေတယ်တကယ်တော့မတတ်ဖို့တောင်းပန်ရမှာသူသားသမီးအားလုံးကိုတတ်ပြစ်နောက်ရက်ပေါင်း60အတွင်းကြံတဲ့နွားလဲ200မဆက်နိုင်ရင်သူ့ကိုလည်းတတ်ပြစ်မယ်လို့ပြောလိုက် အမိန်တော်တိုင်းမှာတခင် ဒါကောဘာလဲယူဒပြည်ကဘာကြောင့်အခုမဆက်တာလဲ ဟုတ်ကဲ့ဂျေရုဆလင်ဘီရင်ကအခုမပြီးတော့ဘူးလို့ပြောပါတယ် မပေးတော့ဘူးဟုတ်လား ဟုတ်ပါတယ်သူ့နာမည်ကဟေစကီပါသူကကျွန်တော်တို့ပေါ်တစ္ဆာရှိခဲ့တဲ့သူ့အဖေအာခလို့မဟုတ်ဘူးအေဂျုံမြို့ပါဝင်ပရီတီမြို့တွေကိုတိုက်ပြီးမရှိတစ္ဆာခံဘီရင်ပါတီကိုဂျေရုရှလင်မှာအကျဉ်းချထားတယ် ဟေဇကီငါ့ကိုအခန့်ရဲတယ်ပေါ့မင်းကငါဘာလုပ်ပြစ်မဲဆိုတာကြည့်နေ
ရန်သူတွေချစ်တက်လာပြီဆိုတဲ့သတင်းကအခိုင်အမာပဲမြောက်ပိုင်းမှာနေမြေတွေတိမ့်ပြီးပြီတောင်ဘက်နဲ့အနောက်ဘက်ကမြို့တွေကိုသူတို့ဆက်တိုက်ကြလိမ့်မယ်လို့ကျွန်တော်ထင်တယ် တချို့မျိုးတွေဆိုတိုက်တောင်မတိုက်ပဲလက်နဲ့ချနေကြပြီလူတွေတုတ်ပန်းအဖြစ်ဖမ်းသွားခံနေရပြီ လူရှိသူရှိမြင်းဆက်တပ်ဖြတ်တာတွေကိုကြားတော့တချို့မြို့တွေဆိုဂိတ်တကားတွေကိုအသင့်ဖွင့်ပေးထားတယ်အစီရီးယားတွေကဂျေရုဆလင်ကိုတောင်ဘက်ကနေဝင်တိုက်မဲ့ပုံပဲဒါပေမဲ့ဒီကိုလာမတိုက်ခင်လာခိရှမြို့ကိုသိမ်းမှာပဲဒါမှအနောက်ဘက်ကတရံအေးမှာ သူတို့ကိုအီဂျစ်တွေလာတိုက်နိုင်လား တိုက်ကောင်းတိုက်နိုင်တယ် မှန်တယ်အီဂျစ်စစ်တပ်ကအားကောင်းတော့သူတို့နဲ့ပူးပေါင်းရင်ကောင်းမယ်ထင်တယ်ကျွန်တော်တို့ဘက်မှာအီဂျစ်နဲ့လာခိရှတာရှိအစီရီးယားကိုတောက်ခံနိုင်မှာပါ အီဂျစ်နဲ့တော့လုံးဝမဟာမိတ်မဖွဲ့ဘူးဒါပေမဲ့တေချာပြင်ဆင်ထားဖို့လိုတယ်ရေစီမင်းကစစ်ဦးစီးချုပ်ဆိုတော့အကြံပေးပါအောင် စစ်မြေပြင်မှာထိတ်တိုက်တွေးလို့ကတော့နိုင်မှာမဟုတ်ဘူးဝိုင်းရန်တိုက်ခိုက်မှုအတွက်အသင့်ပြင်ထားရမယ်မြို့ရိုးတွေကိုခိုင်အောင်လုပ်ရမယ်ပိုစစ်ချရအောင်မြို့ရိုးနောက်တစ်ထပ်ဆောက်ဖို့အကြံပေးခြင်းတယ် နောက်ကော ဒိုင်းလွားတွေလက်နက်တွေထပ်လို့တယ် ဟုတ်တယ် ရေကိစ္စကိုလည်းစဉ်းစားရမယ် ငါစဉ်းစားထားတယ်ရေကမြို့ပြင်လေကွင်းတွေစီးသွားတယ်အဲ့ဒီရေကိုမြို့ရင်းမှာရှိတဲ့ရှီလောင်ရေကန်တွေလွှဲနိုင်တယ်လို့အင်ဂျင်နီယာတွေပြောတယ်အစီရီးယားတွေရေရအောင်ဘာကြောင့်လုပ်ပေးရမှာလဲ အမြန်လုပ်ရမယ် အခုချက်ချင်းစီစဉ်ကြပါငါညီကိုတို့အစီရီးယားဘုရင်နဲ့သူ့လူအလုံးရင်းကြောင့်မကြောက်ပါနဲ့ငါတို့ဘက်မှာရှိသူတွေဟာသူ့ဘက်မှာရှိသူတွေထက်ပိုများတယ်သူ့ဘက်မှာလူအင်အားပဲရှိတာငါတို့ဘက်မှာတော့ငါတို့ရဲ့ဖခင်ယေဟောဝါရှိတယ်တခင်အေဂျုံဘီရင်ပါတီကတခင်နဲ့စကားပြောချင်လို့တဲ့ပါတီငါနဲ့စကားပြောချင်တယ်ဆိုဘာပြောချင်လို့လဲ ငါကိုလွတ်ပေးပြီးအေဂျုံမြို့မှာဘရင်ပြန်လှုပ်ဖို့ပြန်ပို့စီခြင်းတယ် ဘာလို့လွတ်ပေးရမှာလဲ အစီရီးယားစစ်တပ်လာနေပြီမင်းကငါကူညီပေးနိုင်တယ်ဘရင်တနာခရစ်ကိုငါပြောပေးနိုင်တယ်သူနဲ့ငါခင်နဲ့မင်းကိုသူတနာရင်တနာမှာပေါ့ ငါလူမျိုးကိုကြုံပြုတ်ပြီးတတ်ခဲ့တဲ့လူရဲ့ခြေထောက်ကိုဘယ်တော့မှမကင်ဘူးငါကမင်းလို့မဟုတ်ဘူးခွေးတရိတ်ဆန်ရဲ့ ငါကခွေးဆိုရင်တိတ်ညံကောင်းတဲ့ခွေးပဲဖြစ်ရမယ်မင်းကမှအယူกว่าကိုလူမျိုးရဲ့တည်တွင်ကိုတူးနေတာအစီရီးယားတွေကဂျိုင်းကောင်တွေလိုအကုန်ဖျက်ဆီးပစ်လိမ့်မယ်ကွာဒီမြို့ရိုးကိုသူတို့ဖျက်ဆီးပစ်လိမ့်မယ်မင်းရဲ့စစ်သားတွေကိုညှင်းဆဲမိန်းမတွေကိုမဒိန်ကျင့်ပြီးခလေးတွေကိုတတ်ပစ်လိမ့်မယ်မင်းကိုဘာလုပ်မယ်ထင်လဲဟေးစကီတို့ဘာလုပ်မယ်ဆိုတာမင်းတွေးကြည့်လို့တော့မရနိုင်ဘူးမင်းတွေးမယ်ဟေးစကီဘေးစိုးတွေလာနေပြီမင်းတွေးမယ်မင်းတွေးမယ်မင်းတွေးမယ်ရှင်ဘယ်လိုလုပ်လိုက်တာလဲကျမတို့အားလုံးကိုတတ်လိုက်တာပဲအစီရတွေလာနေပြီကလေးတွေသေတော့မယ်လူသက်သမား
ခေရှာယကျွန်တော်ငယ်ငယ်ကလေးကခမည်းအမြဲကူညီပေးခဲ့တယ်အခုသိစိတ်ညစ်နေတယ်ဗျာဒီအချိန်ကစိတ်ညစ်စရာပဲထိုင်မအောင်ငါသားစိတ်ထဲမှာရှိတာတွေပြောပြပါတမျိုးပြီးတမျိုးအစီရီးယားလက်ထဲကြာနေပြီဆိုတာခမည်းသိပါတယ်ဒီလိုဖြစ်အောင်ကျွန်တော်လုပ်ခဲ့တာအစီရီးယားကိုပုံကန်ရင်စိုးကျိုးတွေခံရမယ်လို့ရှေဗနာပြောခဲ့တာသိမှန်တယ်ဒုက္ခတွေကြုံနေရလို့ကိုယ့်ကိုယ်ပဲအပြစ်တင်ရတော့မယ်အစီရီးယားကိုပုံကန်တာမှားများမှားသွားလားဖျားကိုကူးစားတာဘယ်တော့မှမမှားဘူးမင်းဖေဟာအစီရီးယားရဲ့ရုပ်သေးရုပ်ဖြစ်ခဲ့တယ်မင်းကတော့ယေဟောဝါကိုအမြဲယုံကြည်ကူးစားတယ်ဘယင်ဖြစ်တဲ့နေ့ကစပြီးငါတို့ပြည်မှာစစ်မှန်တဲ့ဝတ်ပြုရေးကိုပြန်တည်ထောင်ခဲ့တယ်ဗိမာန်တော်ကိုပြုပြင်ပြီးပြန်ဖွင့်တယ်ကိုးကွယ်ရာကြောက်တိုင်တွေကိုးကွယ်ရာတစ်တိုင်တွေကိုဖျက်ဆီးခဲ့တယ်ဒါလှုပ်တင်လှုပ်ထက်ရပဲအခုလဲမြို့သားတွေနဲ့ဆက်နေပြီးဖျားပေါ်ဆက်သစ္စာရှိဖို့အားပေးနေတယ်ခမည်းလဲအားပေးနေတာပဲဒါပေမဲ့လူတွေဒုက္ခရောက်နေပြီဘာကြောင့်လဲအဖြေကိုမင်းသိမယ်လို့ထင်တယ်ပစ္စည်းတစ်ခုမင်းကိုပြမယ်စာရေးတင်နေတဲ့ကလေးဘွားတို့ကငါ့ကိုမင်းပေးခဲ့တာဒါကိုအခုထိသိမ်းထားတယ်။အိုးရောဝါအသနာခံပါလေကိုရော့ကိုယုံကြည်ကိုးစားပါလေဒါဝိဒ်ရဲ့စာလံတခြင်းပဲဟုတ်တယ်ယေဟောဝါကိုမင်းအမြဲကိုးစားလို့ကိုရောကောင်းကြီးပေးခဲ့တယ်ပညတ်တရားကိုကျွန်တော်နေ့တိုင်းဖတ်တယ်တစ္ဆာမရှိရင်ဘာဖြစ်မယ်ဆိုပြီးပညတ်တရားမှာသတိပေးထားတာကိုမင်းသိတာပဲဒါတောင်ငါတို့လူတွေတစ္ဆာမဲ့နေကြတော့မယ်ပြုပြင်ပြောင်းလဲမှုတွေကိုမင်းလုပ်ပေးပေမဲ့စိတ်မပါကြဘူးအဖေရဲ့အပြစ်အတွက်နောက်မျိုးဆက်တွေကိုယေဟောဝါဒဏ်ပေးမယ်လို့ပညတ်တရားမှာဖော်ပြထားတယ်ကျွန်တော်ဖေကဒီမျိုးကိုရုပ်ထုတွေနဲ့ပြည့်စေခဲ့တယ်ညီတွေကိုလည်းခါနန်ဘုရားစီရစ်ပူဇော်ခဲ့တယ်ငါမှတ်မိတယ်တကယ်ကြောက်စရာအခြေပဲအရင်ကလူတွေရဲ့အပြစ်အတွက်အခုဂျေရုဆလင်ကပေးဆက်မှာလားယေဟောဝါကိုယုံကြည်ကိုးစားပါဟေဇကိကိုရော့အပေါ်တစ္ဆာစောင့်သိသူတွေဘယ်တော့မှစိတ်မပြည့်ရဘူးယုံကြည်ခြင်းထက်လို့နေတယ်ဒါကိုသိထားပါကလေးဘွားတို့ကရေးခဲ့တာကိုဘယ်တော့မှမမေ့နဲ့ဟိဇကိမင်းရဲ့တစ္ဆာရှိမှုကလက်ရှိလူတွေအတွက်သာမကနောက်လူမျိုးဆက်တွေအတွက်ပါစံနမူနာဖြစ်သွားနိုင်တယ်လာခိရှမြို့ကြမှာတေးကြနေပြီအစီးရီးယားတွေကမြို့ရိုးကိုဖြိုဆက်တွေနဲ့ထိုးဖောက်နေကြပြီစစ်သားတွေလည်းလေကားထောင်ပြီးမြို့ရိုးပေါ်ကုတ်တက်နေပြီပြီးရင်တော့ဂျေရုဆလင်ပဲရေစီတိုက်ခတ်မှုကိုဂျေရုဆလင်ခံနိုင်ပါမလားကျွန်တော်တို့မှာရေနဲ့အစားအစာအလုံလောက်ရှိတယ်မြို့ရိုးလည်းခိုင်ခန့်တယ်သူတို့ကိုခုခံနိုင်မှာပါလာခိရှမြို့လည်းအဲ့လိုပြင်ဆင်ထားမှာပဲအီလီယာကိဂျေရုရှလင်မြို့သားတွေရဲ့စိတ်ဓာတ်ဘယ်လိုရှိနေလဲသူတို့အကြီးကျယ်ကြောက်နေကြတယ်ကြောက်မယ်ဆိုလဲကြောက်စရာပါပဲပြေးစရာမြေလည်းမရှိတော့လက်နဲ့ချဖို့ပြောနေကြတယ်ဗိမာန်တော်ကိုမယုံမသိလို့ဖို့ဒီလူဆိုးတွေကိုဘယ်တော့မှမြို့တကာဖွင့်ပေးမှာမဟုတ်ဘူးလုံးဝပဲယေဟောဝါကပင်လယ်နီမှာကယ်တင်ခဲ့တယ်လို့ငါတို့ကိုလည်းကယ်တင်လိုက်မယ်ရှမာရိပြည်ကိုယေဟောဝါမကယ်တင်ခဲ့ဘူးယူဒာမြို့တွေကိုလည်းမကယ်တင်ခဲ့ဘူးအခုလာခိရှမြို့ကိုလည်းမကယ်တင်မဲ့ပုံပဲ
ကျွန်တော်တို့ဘလောက်ကြာကြာ ဟောကလမ်းဖွင့်ပေးမှာကိုငါတို့ယုံကြည်ရမယ် အီဂျစ်နဲ့မဟာမိတ်ဖွဲ့တာကလွတ်လပ်မဲ့ဆိုရင်ကောဒါပေမဲ့အခုတော့နောက်ကျသွားပြီ တလန်းလန်းတော့ပေါ်လာမှာပါတနာခရိတ်ကိုကျွန်တော်တို့အခွန်မဆက်လို့ကျွန်တော်တို့ကိုတူလာတိုက်တာသူ့ကိုပတ်စံပေးလိုက်ရင်ကော မပေးဘူးပတ်စံပေးလိုက်ရင်သူ့လူကြလှုပ်တော့မယ်လို့ထင်နေလိမ့်မယ် အခွန်ပေးလိုက်ရင်အရှုံးပေးစရာစစ်တိုက်စရာမလိုတော့ဘူးလေကျွန်တော်တို့ရှာနေတဲ့အဖြေကအဲ့ဒါမဖြစ်နိုင်ဘူးလား ကောင်းပြီလေရာစီလားကိုယ်စလေတချို့ကိုခေါ်ပြီးအစီးရီးယားစစ်တပ်စီသွားပါလာခိရှာမြို့ကိုသွားပြီးတက်ဆုပ်ဖို့ဘာပေးရမလဲလို့မေးပါဘာဂတိမှမပေးခဲ့နဲ့မင်းလျှောက်ထားတာကိုတနာခရိတ်မင်းကြီးကြားပြီးပြီဝေတဲလင်း300နဲ့ရွှေတဲလင်း30ဆက်ဖို့တနာခရိတ်မင်းကြီးအမိတ်ထုတ်လိုက်တယ်ဘယင်းကဒီထက်မလျှော့နိုင်တော့ဘူးလားမင်းမှာဈေးစစ်ပိုင်ခွင့်မရှိဘူးတိတ်မများတဲ့အခွန်ကိုဆက်ဖို့ပဲဘယင်းအခွင့်ပေးထားတာခင်ဗျားတို့တောင်းဆိုတာတိတ်များနေမင်းတို့ရဲ့ခေါင်းတွေကိုမတောင်းလို့ကျေးဇူးတင်လိုက်အောင်အခွန်လာမပေးရင်တော့မင်းတို့ကိုတတ်ပြီးယူရလိမ့်မယ်နောက်တစ်ခုရှိသေးတယ်ဘယင်းပါတီကိုပြန်လွတ်ပေးရမယ်အေဂျုံပီကို तू ပြန်ဖို့မင်းကြီးအလိုရှိတယ်မင်းတို့ငွေသွားဖို့တော့အစီးရီးယားတွေတခုခုပြောလိုက်သေးလားမပြောလိုက်ပါဘူးငွေပါတဲ့လဲတွေကိုပဲယူလိုက်တယ်ရာစီလာပဲမှာလဲသူ့ကိုနေခဲ့ဖို့အစီးရီးယားတွေပြောတယ်ဘာကြောင့်လဲတော့မပြောဘူးစိုးရင်ကြပဲသူ့လုံခြုံရေးအတွက်ငါစိတ်ပူတယ်ကျွန်တော်ရောပဲဒါပေမဲ့သူတို့နဲ့သဘောတူညီမှုရသွားလို့ဝမ်းသာတယ်ဂျေရုဆလင်တော့စစ်တိုက်မခံရတော့ဘူးပေးလိုက်ရတာမှမနှဲပဲဘန္တာတိုက်တွေဆိုပျောင်သွားပြီဒါပေမဲ့အဲ့ဒီငွေကဒို့တွေရဲ့အသက်ကိုကယ်လိုက်တာပဲဘယင်းရှင်းမှာရက်မနေနဲ့တခင်ဒါသူ့လက်နဲ့မင်းကဂျေရုဆလင်ကလူပေါ့ဒါမင်းရဲ့ဓာတ်ပေါ့ဟုတ်လားတန်ဓာတ်မဟုတ်ပဲကြီးဓာတ်ပါလားနိနဝေမြို့မှာငါတို့ကလေးတွေစော့တာဒီလိုမျိုးဓာတ်တွေပဲ
မင်းတို့ရဲ့ဘယင်ကိုငါစိတ်ဝင်စားတယ်ငါလက်ကနေသူ့ကိုဘယ်သူလာကင်မယ်လို့ထင်နေလဲမသိဘူးမင်းဘယ်လိုထင်လဲရဘာရှခအေဒါအီဂျစ်လာကယ်မယ်လို့သူထင်နေတယ်ဟုတ်လားဂျေရုဆလင်ကလူအဲ့လိုမဟုတ်ပါဘူးမဟုတ်ဘူးကျွန်တော်တို့ဘယင်ကျွန်တော်တို့ကိုးစားတာယေဟောဝါပဲယေဟောဝါမင်းတို့ကိုသူကယ်မယ်လို့ထင်နေလားမင်းတို့ကိုမင်းတို့ဖျားကယ်မယ်လို့ကိုးစားနေမှာတော့ဘာလို့ငတ်တက်ဆုတ်သွားငွေတွေရွှေတွေလာပေးရတာလဲကဲယေဟောဝါအကြောင်းဆက်ပြောရအောင်ယေဟောဝါကငါအဖေအမိုက်ပုံဖြစ်အောင်ဖြစ်စည်းပစ်ခဲ့တဲ့ရှမာရိမြို့ရဲ့ဖျားမဟုတ်လားပြန်ဖြေစမ်းဟုတ်ပါတယ်ယေဟောဝါကယူဒာမြို့ရဲ့ဖျားမဟုတ်လားအဲ့ဒီမြို့တွေကိုငါအခုသိမ်းထားတယ်လေဟုတ်ပါတယ်ယေဟောဝါကလာခိရှမြို့ရဲ့ဖျားမဟုတ်လားအဲ့ဒီမြို့ယူအမိုက်ပုံဖြစ်အောင်ငါတို့မကြခင်ဖျက်ဆီးတော့မှာဟုတ်ပါတယ်မင်းပြောတာတိုးလိုက်တာဟုတ်ပါတယ်မင်းတို့ဖျားယေဟောဝါကငါပြောငါဖျားအာရှုရရှေ့မှာသူဝတ်တွားရလိမ့်မယ်ငါရှေ့မှာအခုမင်းဝတ်တွားနေသလိုပေါ့ပြောစမ်းမင်းငါကိုကြောက်လားတရားမှာကျွန်တော်မကြောက်ဘူးတတိခဲပဲလာခိရှမြို့သားတွေလည်းတေရမှာမကြောက်ကြဘူးတကယ်တော့ငါတို့ကြိုးစိုးပြီးတေဖို့တော့အတနာခံနေကြသူတို့စီမင်းကိုသူခေါ်သွားလိမ့်မယ်စန့်ကျင်ပုံကန်သူတွေကိုငါတို့ဘယ်လိုအပြစ်ပေးဆုံးမတယ်ဆိုတာမင်းကောင်းကောင်းတွေ့သွားတာပေါ့အဲ့ဒီနောက်မြင်ခဲ့တာတွေကိုတရင်ပို့ဖို့ဂျေရုဆလင်ကိုပြန်ပို့မယ်ဒါမှစန့်ကျင်သူတွေကိုငါတို့ဘာလုပ်တယ်ဆိုတာမင်းလူတွေသိပြီးငါတို့လာတဲ့အခါဂိတ်တကားတွေကိုဖွင့်ပေးကြလိမ့်မယ်သဘောတူထားတာတော့ငါကငွေပေးပြီးဝယ်လို့ရနိုင်တဲ့တရိတ်ဆန်လားကွာပုံကန်ရင်တော့ငါသီးမခံဘူးငါရှိကနေသူ့ကိုခေါ်သွားကြအိုးယောဝါအသနာခံပါလေကိုရော့ကိုယုံကြည်ကိုးစားပါလေဒါဝိဒ်ရဲ့စာလံသချင်းပဲဒါဝိဒ်ကြောက်နေမှာပဲနည်းနည်းပေါ့ရှောလုကိုသူဘာပြောလဲမှတ်ပြီလားဂေါလိယကိုတပ်ဖို့ယေဟောဝါကူညီမှာပါလို့ပြောတယ်
ဒါဝိတ်ကကြောက်ခဲငါးလုံးကိုအိတ်ထဲထည့်ပြီးခမည်းစီယေဟောဝါနာမည်နဲ့လာပြီလို့ပြောတယ်ဒါဝိတ်လိုတတိရှိထင်လိုက်တာမင်းတို့သာယေဟောဝါကိုယုံကြည်ကိုးစားရင်သူ့လိုဖြစ်နိုင်တာပေါ့ဒုဘက်မှာသာယေဟောဝါရှိရင်ဘာမဆိုဖြစ်နိုင်တယ်ရာစီလာဘာဖြစ်လာလဲစိုးရိမ်စရာပဲဘာမှမဖြစ်ပါဘူးအစီးရီးယားတွေတစ္ဆာဖောက်ပြီးခြေတက်လာနေပြီအရှင်မင်းကြီးဂိတ်တကားအပြင်မှာအစီးရီးယားတပ်တွေရောက်နေပြီသူတို့နဲ့လာစကားပြောဖို့မင်းကြီးကိုမှာလိုက်တယ်သူ့ကိုကောင်းကောင်းပြုစုလိုက်ပါရာစီလာအခုတော့နားလိုက်ပါအောင်ပြီးမှပြောကြတာပေါ့သူတို့စီသွားလိုက်အောင်မယ်မလုပ်ပါနဲ့မင်းကြီးသူတို့စီမသွားပါနဲ့မင်းကြီးကိုခေါ်သွားကြလိမ့်မယ်ကျွန်တော်ကိုလွတ်ပါဒါဆိုရှေဗနာနဲ့အတွင်းဝင်ရောအောင်ခေါ်သွားသူတို့ကဘာမှပြန်မပြောနဲ့နားထောင်ပြီးငါ့ကိုပြန်တရင်ပို့ခန္ဓာကြီးမြတ်လာတဲ့အစီးရီးယားဘုရင်အရှင်မင်းမြတ်အခုလိုမှားလိုက်တယ်မင်းကဘာအားကိုနဲ့စိတ်ချလက်ချဖြစ်နေရလဲငါမှာစစ်ဗျူဟာတွေစစ်အင်အားတွေရှိတယ်လို့မင်းပြောနေပေမဲ့အတ္တာတွေကအလကားစကားတွေပဲငါကိုပုံကန်ရဲလောက်အောင်မင်းကဘယ်သူကိုအားကိုနေရလဲယေဟောဝါရဲ့ခွင့်ပြုချက်မရှိပဲဒီတိုင်းပြည်ကိုဖျက်ဆီးပြဖို့ကြုံလာတယ်လို့မင်းထင်နေလားဒီပြည်ကိုတွားတိုက်ခိုက်ပြီးဖျက်ဆီးပြပါလို့ကြုတ်ကိုယေဟောဝါကိုယ်တိုင်မိန့်မာထားတာကျွန်တော်တို့ကိုကျေးဇူးပြုပြီးအာရမိတ်စကားနဲ့ပဲပြောပါအဲ့ဒီစကားကိုကျွန်တော်တို့နားလေတယ်မြို့ရိုးပေါ်ကလူတွေနားလေတဲ့ဂျူးဘာသာစကားနဲ့မပြောပါနဲ့ကျုပ်သခင်ကခမားတို့ရဲ့မင်းကြီးနဲ့ခမားတို့ကိုပဲဒီစကားတွေပြောဖို့ကျုပ်ကိုလွတ်လိုက်တာမဟုတ်ဘူးမြို့ရိုးပေါ်မှာထိုင်နေတဲ့သူတွေကိုပါပြောခိုင်းလိုက်တာသူတို့ကခမားတို့နဲ့အတူကိုကျင်ကြီးကျင်ငယ်ကိုပြန်စားတောက်ရမယ့်သူတွေပဲဟေးစကီပြောတာကိုနားမယောင်ကြနဲ့အခုလိုစီးယားဘရင်ပြောလိုက်တယ်ငါနဲ့ငိမ့်ချမ်းရေးယူပြီးအညံ့ခံလိုက်ဒါဆိုရင်ကိုယ်စပြစ်ပင်ကိုယ်တဖန်းပင်ရဲ့အသီးတွေကိုစားခွင့်ရလိမ့်မယ်ဘယ်လူမျိုးရဲ့ဖခင်ကကိုယ်တိုင်းပြည်ကိုအစီးရီးယားဘရင်လက်ကနေကယ်ဖူးလို့လေဖခင်တွေထဲမှာဘယ်ဖခင်ကများကိုယ်တိုင်းပြည်ကိုငါလက်ကနေကယ်ဖူးလို့လေယေဟောဝါကရောဂျေရုဆလင်ကိုငါလက်ကနေကယ်တင်နိုင်လားကျွန်တော်တို့ဘုရင်ကိုပြန်ကြားလျှောက်လိုက်ပါမယ်တခြားဘာပြောသေးလဲဒါအကုန်ပါပဲဂျေရုရှလင်မြို့သားတွေဘယ်လိုဖြစ်သွားလဲသူတို့ကြောက်နေကြတယ်
အစီရီယာတွေလာမတိုက်တော့ဘူးလို့သူတို့ကကျွန်တော်တို့ပါထင်ထားတာလက်နဲ့ချတဲ့တယ်လို့တချို့ပြောနေကြတယ်အများစုကတော့တခင်ကိုပဲစောင့်မျှော်နေကြတယ်ရီစီငါတို့အချင်းတွေကိုမင်းဘယ်လိုထင်လဲခုခံဖို့အတက်နိုင်ဆုံးအသစ်ပြင်ထားတာပဲဒါပေမဲ့သူတို့ရဲ့မြို့ယူဖြူဆက်တွေကတိတ်ကြီးတယ်ခဏတော့တောင်းခံနိုင်မယ်ယဟောဝါဒမကူရင်တော့အခြေအနေသိပ်မကောင်းဘူးအစီရီယာတွေဘယ်လောက်ကြာကြာထိုးဖောက်နိုင်မလဲရှမာရီကိုသူတို့တိုက်တာ3နှစ်လောက်ကြာတယ်ကြည့်ရတာစစ်သားတွေကိုအစာနဲ့ရေပို့ပေးတဲ့စနစ်ကောင်းကောင်းရှိထားပုံပဲညီကိုတို့အရင်တုန်းကလိုအခုလဲငါတို့ကိုကယ်ဖို့ယဟောဝါတတ်နိုင်နေဆိုတာသတိရပါဖခင်ဘုရင်ဟေဇကိအခုထိဖြစ်မှန်ကိုမမြင်သေးဘူးလားလှောင်ရင်တွေကငှက်တယ်လို့ပဲကျွန်တော်တို့ပိတ်မိနေပြီလှောင်ရင်တကားကိုဟာကိုဖွင့်မဖွင့်တော့တနာခရိတ်လာဆွဲဖွင့်မှာပဲလက်နဲ့ချဖို့အကြံပေးနေရလားယဟောဝါကိုကဲ့ရဲ့သူတွေစီဒီတန်ရှင်တဲ့မြို့ကိုမအပ်နိုင်ဘူးသူတို့ကယဟောဝါရဲ့ဗိမာန်တော်ကိုစော်ကားပြီးဗြိဉ္ဉ်တစ်တာကိုတိမ်းသွားမဲ့သူတွေလုံးဝလက်နဲ့မချနိုင်ဘူးယူဒာမျိုးတွေအားလုံးစစ်ရှုံးနေပြီယောက်ျားမိန်းမကလေးထောင်နဲ့ချီပြီးတိမ်းသွားခံနေရပြီအစီရီယာတွေဂိတ်တကားရှိကိုရောက်နေပြီးခုထိဘာမှမဖြစ်ပါဘူးလို့ပြောနေတော့မယ်မင်းကြီးတိတ်ထိန်းထားခြင်းနဲ့ဗိမာန်တော်ဂျေရုဆလင်နဲ့ကျွန်တော်တို့ရဲ့အသက်တွေကိုမင်းကြီးဖျက်ဆီးပစ်နေတယ်ဆိုတာနားမလည်ဘူးလားရှေဗနာအန်ဂျီရီကိုငါလည်းသိပါတယ်ငါလည်းကြောက်တာပဲဂျေရုဆလင်ကြဆုံးဖို့ယဟောဝါခွင့်ပြုရင်ကြဆုံးမှာပဲယဟောဝါပိုင်ဆိုင်တဲ့အရာကိုငါတို့ပေးလို့မဖြစ်ဘူးအိုးယဟောဝါဘုရားဒုက္ခတွေကိုမြင်လှဲ့ပါရန်သူတွေဘလို့ကဲ့ရဲ့နေလဲဆိုတာသိရဲ့ပါကိုရောကိုပဲအားကိုးပါတယ်ကိုရောသာအကြီးမြတ်ဆုံးဘုရားဆိုတာသိပါတယ်တန်ရှင်းတဲ့နာမတော်အတွက်အရေးယူလှုပ်ဆောင်ပါကျွန်တော်တို့ကဲ့ခြင်းပါအလိုတော်ထမ်းဆောင်နိုင်ဖို့တတိပေးလေပါဟေရှားစီသွားပါအကြီးကဲတချို့နဲ့ယစ်ပရောဟိတ်တချို့ကိုခေါ်သွားယဟောဝါဘာပြောလဲဆိုတာဟေရှာယကိုမေးခဲ့ပါကိုဟေရှာယဟေဇကိမှာလိုက်တာကဒီနေ့ဟာဒုက္ခရောက်တဲ့နေ့ပဲတက်ရှင်တဲ့ဘုရားကိုကဲ့ရဲ့ဖို့အစီးရီးယားဘုရင်လွှတ်လိုက်တဲ့ရဘရှခရဲ့စကားတွေကိုခင်ဗျားရဲ့ဘုရားသခင်ယေဟောဝါကြားမှာပါအဲ့ဒီစကားတွေအတွက်သူ့ကိုယေဟောဝါဖြည့်ရှင်းချက်တောင်းလိမ့်မယ်ဒါကြောင့်ကြံနေသေးတဲ့လူတွေအတွက်ဆုတောင်းပေးပါယေဟောဝါဘုရားပြောတာကငါ့ကိုအစီးရီးယားဘုရင်ရဲ့မင်းမှုတန်းတွေစော်ကားပြောဆိုနေတာကိုကြားရလို့ကြောက်မနေနဲ့အဲ့ဒီဘုရင်ရဲ့စိတ်ထဲမှာငါအကြံတစ်ခုထည့်ပေးမယ်သူကသတင်းတစ်ခုကြားပြီးနေရင်းပြည်ကိုပြန်သွားလိမ့်မယ်သူ့ကိုအဲ့ဒီမှာပဲဓာဘေးနဲ့ငါကြဆုံးစေမယ်ကျေးဇူးပဲရှာယာကျေးဇူးပဲအစီရီးယားတွေရောက်နေပြီဟေဇကိအတွက်ကမ္ဘာအရှင်သခင်တနာခရိတ်စီကသတင်းပါတယ်
ငါဟေစကိပဲဘာသတင်းလဲပြောပါကြီးမြတ်တဲ့ဖျားတွေချစ်ခင်တဲ့တနာခရစ်မင်းကြီးပြောတာကယေရုရှလင်မြို့ဟာအစီးရီးယားဘုရင်လက်ထဲရောက်မှာမဟုတ်ဘူးဆိုပြီးမင်းအားကိုးနေတဲ့ဖျားသခင်လှည့်စားနေတာကိုလက်မခံနဲ့အစီးရီးယားဘုရင်တွေကတိုင်းနိုင်ငံအားလုံးကိုဖျက်ဆီးပစ်တယ်ဆိုတာမင်းကြားဘူးသားပဲမင်းကြမ်းမှငါလက်ကနေလွတ်မတဲ့လားငါရဲ့ဘိုးဘေးတွေဖျက်ဆီးပစ်ခဲ့တဲ့လူမျိုးတွေရဲ့ဖျားတွေကသူတို့ကိုကဲ့တင်ခဲ့လို့လားဂေါဇန်ခါရန်ရေဇတ်တေလတာမြို့မှာနေထိုင်တဲ့အေဒင်လူမျိုးတွေဘယ်မှာရှိတော့လို့လဲဟာမတ်တေဖရဝေမြို့ဟေနမြို့နဲ့ဣဝါမြို့တို့ရဲ့ဘုရင်တွေကဘယ်မှာရှိတော့လို့လဲ ဣသရေလရဲ့ဘုရားယေဟောဝါခေရုဗိမ်တွေပေါ်နန်းထိုင်တဲ့အရှင်ကိုရောသာတိုင်းနိုင်ငံရှိသမျှကိုပိုင်တဲ့စစ်မှန်တဲ့ဘုရားဖြစ်ပါတယ်အသက်ရှင်တဲ့ဘုရားကိုကဲ့ရဲ့တဲ့စကားတွေကိုကြားလဲပါဆီးရီးယားဘုရင်တွေကလူမျိုးတွေနဲ့တိုင်းပြည်တွေကိုဖျက်ဆီးပစ်ခဲ့ကြတယ်ကျွန်တော်ရဲ့ဘုရားယေဟောဝါသူ့လက်ကနေကယ်တင်ပေးပါဒါမှကိုရောတပါးတည်းသာဘုရားဖြစ်မှန်ကမ္ဘာနိုင်ငံအားလုံးသိကြပါလိမ့်မယ်အိုးယေဟောဝါဟေရှားစီကပြန်လာလားဟုတ်ပါတယ်သခင်သူပြောလိုက်တယ်အဆူရိယဘုရင်နဲ့ပတ်သက်ပြီးယေဟောဝါပြောတာကဇီးအုပ်သမီးပြိုကမင်းကိုအထင်သေးပြီးလောင်နေပြီယေရုရှလင်သမီးပြိုကမင်းကိုကြည့်ပြီးခေါင်းခါနေပြီမင်းဘသူကိုကဲ့ရဲ့ပြီးစော်ကားပြောဆိုနေတာလေဣသရေလရဲ့တန့်ရှင်းတဲ့အရှင်ကိုမဟုတ်လားမင်းငါ့ကိုဒေါသထွက်ပြီးကြိမ်းမောင်းနေတာငါကြားတယ်ဒါကြောင့်မင်းရဲ့နှာခေါင်းကိုကြိမ်းနဲ့ချိတ်ပြီးပါးစပ်မှာဇက်ခွန့်မယ်လာလန့်အတိုင်းလှည့်ပြန်စေမယ်Rabashaka Eda! Eda! Palo kuni Edinale!
ตะเคมาတဲ့အတိုင်းကျမတာတန်စီသွားပါတယ်ဒါပေမဲ့ तू သေနေပြီသေနေပြီဒဏ်ရာတစ်ချက်မှ သိကုန်ပြီ သူတို့မှဒဏ်ရာတစ်ချက်မှမရှိဘူး တခင်ကျွန်တော်တညလုံးကင်းဆောင်နေတာပါကြိမ်ပြောပါတယ်ဘာတန်မှမကြဘူးဘာမှလည်းမမြင်ခဲ့ဘူး အခုဘာလုပ်ကြမလဲ တခင်ဒါဘယ်သူလက်ချက်ဖြစ်မလဲ ယေဟောဝါယေဟောဝါ